ပြောချင်တာပြောပြောက်သွားပြန်ပြီဒါပါတဘောလေဘာသာငါဖုန်းလေးလာလို့လိုချင်လို့ရှယ်ရလိဒီလိုကပါလေဇလန့်ထည့်နေရလားလွယ်လွယ်ရမယ်ထင်လို့လာကြောင်နေရလားဘေးဒီရလာဖွင့်နေပြန်ပြီထားလိုက်တော့Hello. Hello. Sophia ဖြစ်စင်တဲ့ဆန္ဒကိုချေလေးလေးထည့်ပြီးစူတောင်းပြပြီလား။ရှင်းရမလို့လဲ။ Sophia ရဲ့ friend list ကတယောက်ပါ။ရှင်းကျွန်တော်ဖုန်းနံပါတ်ကိုဘယ်လိုရရလဲ။ကျွန်တော်က Sophia ရဲ့အနီးအနားမှာရှိနေရတယ်။ဖုန်းနံပါတ်တော့မသိပဲနေပါမလား။ပါဆက်မှာဘယ်ဟိလီလာဖတ်မနေနဲ့။ရှင်းကျွန်တော်ကိုလွယ်အများထင်နေလား။တကယ်လို့ကစားကြတယ်လို့ရှင်းချက်ချက်ပေါ်ကပတ်ရှာလိုက်တော့။မဟုတ်ရပါဘူးဗျာ။ဒါဆိုရှင်းရမလို့လဲ။ကျွန်တော်ကဆန္ဒပါ။ဘာဘာဘာလာလို့မနေနဲ့ကျွန်တော်မှချစ်သူရှိတယ်။ Sophia မှာချစ်သူရှိမှကျွန်တော်သိပါရဲ့။ကျွန်တော်ကဆန္ဒပါ။ဆိုဖီယာဖြစ်ချင်တဲ့ဆန္ဒကိုချေလေးနဲ့ထည့်ထားဖို့ပဲသာတိပေးရပါ Hello Hello ဘာလို့လာပြောวะကျွန်တော်တော့ね Hello Hello ချက်စောက်နေကောင်းလားခုမှနေကောင်းလာပါလားလာမင်းမနေနဲ့ကိုကိုပဲရောက်နေရလဲကြောက်သွားလေးရက်လောက်ရှိနေတယ်ချစ်ဆုံးဖုံးဆက်တော့လဲဆက်ကပိတ်ထားတယ်ဘိုင်းပေါ်မှာလည်းရှိဘာရည်လဲဟောအဲ့ဒါကိုကိုလောက်ခိစားနေအရေးပေါ်ခီးသွားရင်လေဒါဖုန်းကရေထဲကိုမတော်ဆပြုတ်ကြသွားတော့ပြတ်သွားတာပေါ့အနေဆုံးနေပြားဆိုတော့လဲချက်ချင်းရလဲပြင်လို့မရဘူးအခုမြို့ပေါ်ရောက်ရင်ချစ်ဆုံးဒီပထမဆုံးကျန်ဆက်လိုက်တာပဲနော်ဟုတ်ပါပြီဟုတ်ပါပြီကိုကိုလောက်ကဘယ်တော့ပြီမှာလဲဒီရောဘယ်တော့ပြန်လာမှာလဲရှိတယ်ပါတယ်တော့ပြန်အောင်မထင်နဲ့ဟာဆိုညှော်နေမယ်နော်ကျမရဲ့ဒီဆိုင်အောင်ဒီပါအိပါနော်ကိုကိုလည်းစိတ်မပူနဲ့ဒီမှာအားလုံးစိတ်ပြေတယ်ကိုကိုလည်းကိုညီနဲ့ဆန္ဒလည်းရှိတယ် Okay bye ဟုတ်တယ်လေစတားရဲ့ကူညီနဲ့လှုပ်တယ်စောစောပြီးွားတော့စောစောပြန်လာနိုင်တာပေါ့ဟုတ်လားလာပါအောင်ဟဲ့ဆိုကဲရော့ဒီမှာချက်ဆုံးတော့လက်ဆောင်ဟူးဘာလဲဖွင့်ကြည့်ပါအောင်ကိုရအောင်ဘာလက်ဆောင်လေးပေးရပါလိမ့်ဟူးဟူးချက်ဆုံးလိုချင်နေတယ်ပြီးဖို့ပြီးတွင်နေနိုင် limited edition black and red လေးပဲလို့လဲအိမ်မက်တကယ်ခက်လာပြီလားဟမ်ဒါဆိုရင်ချစ်ရဲ့ပို့ဆောင်မှာကိုမရကိုကိုပေါ့ဟုတ်တယ်ကိုကိုကကိုကိုတကယ်ချင်းတယောက်ကိုအကူကြီးတောင်းလိုက်တာလေချစ်ဆုံးကို surprise တိုက်ချင်လို့ဟမ်ဖလိုက်တယ်ကိုလေသဘောကျရဲ့လားသဘောကျရဲ့ရမယ်အဲ့ဒါဆိုလို့ရှိရင်ဖုန်းခေါ်တာကြောင့်သူပဲပေါ့ဟုတ်တယ်သူပဲကိုကိုတော့ဘေးနားမှာရှိနေတယ်လေဒီမှာကြည့်ပါအောင်ဟမ်ကြပါအောင်ပါလေကိုကိုပြောတဲ့အတိုင်းလေချစ်ဆုံးချစ်လေးလေးထည့်ပြီးစောင်းထားလေဖားရေးထားတော့ကြည့်ရအောင်ဩချစ်ရတဲ့ကိုနေတဲ့ Vivo V29 5G limited edition Velvet Red ဩအနာမကူကိုလည်းရှိနေပြီချစ်ဆုံးလိုချင်တဲ့ Vivo V29 လည်းရှိနေပြီဆိုတော့အရင်ပြည့်စုံသွားပြီဒီ Christmas လေးကချစ်ဆုံးအတွက် Merry Christmas ပဲ